လုံးဝမင်္ဂလာပါရှင်။ Bio Education Institute Channel ကနေပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီတစ်ခေါက်မှဆိုရင်တော့ရိုးရိုးလန့်လန့်ညီအကြောင်းအရာလေးကိုပြသပေးသွားမှာပဲဖြစ်ပါတယ်။အရင်ဆုံးရိုးရိုးလန့်လန့်ဖို့ဆိုရင်တိုင်းမှုအတွက်ဘာတွေကိုတိုင်းမှုလိုလဲဆိုတာကိုကြည့်လိုက်ကြအောင်။တိုင်းမှုလိုတာတွေကတော့ဂျိုင်းအကျဲ၊ဂျိုင်းအကိုတိုင်းလို့တိုင်းဖို့လိုပါတယ်ပြီးချရဲ့လက်ရှိပခုံးဝနေပြီးတော့ lab ကိုကိုဘယ်လောက်လိုချင်တယ်လိုချင်တဲ့အချက်ကိုလက်ရှိတိုင်းဖို့လိုပါတယ်ပြီးချရဲ့လောကတော့ပခုံးဝနေပြီးတော့တိုင်းလိုက်တဲ့လက်ရှိကိုလိုချင်တဲ့လက်ရှိနာကလက်ရဲ့အချက်ကိုလောကလို့ခေါ်ပါတယ်ဒါကတော့ရိုးရိုးလက်ညှပ်ဖို့အတွက်ဆိုရင်တိုင်းရမယ့်၃မျိုးပါပြီးချရဲ့ရိုးရိုးလက်ရဲ့ပုံသဏ္ဍာန်ကကြတော့ဂျိုင်းမှာဆိုရင်တိုင်းလို့ရတဲ့အဖြေကိုနှစ်လက်မှနဲ့စပေးရမှာသူကကြတော့ချုံစာအတွက်တိုးစရာမလိုပါဘူးတိုးစရာမလိုရတဲ့အကြောင်းရင်းကဒီသူ့ကိုညှက်မယ်ဆိုရင်တဲညှက်မှာမဟုတ်ပဲねစောင်းညှက်မှာဖြစ်တဲ့အတွက်စောင်းညှက်လိုက်မယ်ဆိုရင်သူ့အတွက်ချုံစာကထွက်လာမှာဖြစ်တဲ့အတွက်ဂျိုင်းကိုနှစ်နှစ်ပဲစားပြီးတော့ချအချိုးချပေးရပါတယ်ပြီးကြရင်လက်ရှိကတိုင်းလို့ရတာတိုင်းလို့ရတဲ့အရှိတောင်မဟုတ်ဒီကိုလိုချင်တဲ့အရှိကိုတက်လက်မှာပေါင်းပေးရမှာပဲပေါင်းပေးတဲ့တက်လက်မှာကတော့ဒီလက်ရဲ့အောက်မှာလက်ဖြားမှာဆိုရင်ခောက်ဖို့အတွက်ခောက်စာချရတာပဲဖြစ်ပါတယ်ခောက်စာကဒီအင်ကြီးတွေမှာဆိုရင်ခါအောက်ဖြားတို့လက်အောက်ဖြားမှာဆိုရင်ခောက်စာထည့်ရပါတယ်အဲ့လိုမျိုးခောက်ပြီးတော့လက်ချုပ်လိုက်မှာအင်ကြီးကအသားသေးတာပါအဲ့လိုမဟုတ်ဘူးဆိုရင်အင်ကြီးကအသားမသေးပဲနဲ့အချီတွေကဖွာထွက်တတ်ပါတယ်ပြီးကြရင်လက်ဝါကကြတော့တိုင်းလို့ရတာရဲ့နှစ်လက်မှတိုင်းလို့ရတာကိုနှစ်လက်မှစားမယ်နှစ်လက်မှစားပြီးတစ်လက်မှတိုးရမယ်တိုင်းလို့ရတာနှစ်လက်မှစားပြီးတစ်လက်မှတိုးရဒီနေရာမှာတစ်လက်မှတိုးရတဲ့အကြောင်းရင်းကကြတော့ဘေးနားမှာလက်ကိုပိတ်တဲ့အခါမှာဆိုရင်ဘေးနားမှာချုပ်စာအတွက်တလမချမ်းရခြင်းပဲဖြစ်ပါတယ်။ဒီလိုမျိုးဆိုရင်ရိုးရိုးလက်ညှက်နည်းကိုတိုင်ရမယ်အတိုင်းအတာနဲ့ရိုးရိုးလက်ညှက်တဲ့အခါမှာဆိုရင်ဘယ်လိုပုံသဏ္ဍာန်ရရှိတယ်ဆိုတာကိုသိသွားပြီဆိုတော့ကြတော့ရိုးရိုးလက်ညှက်တဲ့ဗီဒီယိုလေးကိုကြည့်လိုက်ကြအောင်ဒီလိုလေးအောင်ဆွဲပြီးသွားပြီဆိုရင်ပထမဦးဆုံးခုနှစ်လက်မှမှတ်ခဲ့တဲ့နေရာအဲ့နေရာရဲ့အောက်ခြေကိုတလက်မခွဲမှတ်ပေးပါမယ်ဒီတလက်မခွဲရဆိုရင်ဒီလူပေါ်မှာမူတည်ပြီးတော့များတာနေတာရှိသေးပါတယ်ပုံသေးမဟုတ်ပါဘူးဒီတလက်မခွဲရဆိုရင်ပခုံးလေးရသေးသေးလေးဆိုရင်တော့တလက်မခွဲရပါတယ်ပခုံးကအဲ့ထက်ကြီးတယ်ဆိုရင်တော့တလက်မခွဲနှစ်လက်မှလုပ်ပြရပါမယ်ဒီကြရင်ကိုလက်မအရှိချထားတဲ့နေရာမှာသုံးလက်မမှတ်ပေးရပါမယ်ဒီသုံးလက်မမှတ်ထားတဲ့အကြောင်းရင်းကဘယ်လောက်မှကဒီနေရာမှာဘယ်လောက်ဆောင်ရမလဲ
အဲ့ဒီဆောင်ရတဲ့ဟာကဂျိုင်းရဲ့အကျယ်ပေါ်မှာမှုတည်ပါတယ်ဂျိုင်းရဲ့အကျယ်က73လက်မ14လက်မရှိမယ်ဆိုရင်ဒီဆောင်ထားဆောင်မဲ့လက်မက3လက်မ3လက်မခွဲလောက်ပဲဆောင်ပေးရပါမယ်ဂျိုင်းရဲ့အကျယ်က15လက်မ16လက်မလောက်ရှိမယ်ဆိုရင်4လက်မ4လက်မခွဲလောက်ဆောင်ပေးရပါမယ်16လက်မထပ်ပိုးပြီးတော့ကျဲမယ်ဆိုရင်ဂျိုင်းက15လက်မလောက်ဆောင်ပေးရပါမယ်ဒီမှာဆိုရင်ဂျိုင်းရဲ့ကျေက14လက်မဖြစ်တဲ့အတွက်3လက်မပဲယူပေးထားပါတယ်ဒီ3လက်မနေရာနေပြီးတော့3လက်မမှတ်ထားတဲ့အမှတ်ကနေပြီးတော့ခုနကတလက်မကွဲမှတ်ထားတဲ့အမှတ်ကိုစပ်ပြီးပါမယ်ဒီမှာဂျိုင်းရဲ့ကျေက14လက်မဖြစ်တဲ့အတွက်3လက်မယူထားတာပါအဘိပီဆိုရင်ဒီ3လက်မမှတ်ထားတဲ့အမှတ်ရဲ့အောက်ကတလက်မခွဲအမှတ ဝါနေရမှာဒီတိုင်းလုံးဝရခဲ့တယ်လဝသူ့ရဲ့လဝဘယ်လောက်လဲအဲ့ဒါကိုနှိမ့်နေစားပြီးတလက်မတိုးပြီးတော့ထည့်ပေးရပါမယ်ဒီမှာဆိုရင်လဝ17ယူထားတယ်17ကိုကြာတော့နှိမ့်နေစားတော့9လက်မခွဲ9လက်မခွဲကိုတလက်မတိုးတော့6လက်မခွဲနေရမှာမှတ်လိုက်ပါတယ်ဒီ6လက်မခွဲမှတ်ထားတဲ့နေရာမှာဆိုလဲပို့ပြီးတော့တီးကြအောင်10လက်မ10လက်မအရှိဒီပေါ်ဆုံးကနေ9လက်မမှတ်ထားတဲ့နေရာနေပြီးတော့6လက်မခွဲတစ်ခါယူအဲဒီ6လက်မခွဲအဲဒီကတော့အပိုမှတ်တာပေါ့အဲ6လက်မခွဲနေရာနေ10လက်မယူပဲဒါဆိုရင်ဒါခုနတော့ကထပ်ပို့ပြီးတော့တိကျသွားပါပြီဒီအလဲမှန်းနဲ့ခုနတော့ကဂျိုင်းကိုရေးထားတဲ့နေရာနေပြီးတော့ဒီကအလဲမှန်းနဲ့ကိုဆက်ပေးပါမယ်ဒါဆိုရင်လက်အတွက်ညက်ပို့ပုံစံဒီပုံပင်ကြီးချရတဲ့ဟာအကုန်လုံးပြီးသွားပါပြီဒါဆိုအဲဒါလဝမှာသူ10လက်မယူထားတယ်10လက်မယူထားတဲ့နေရာရဲ့လဝ17ရှိတယ်အဲ့တော့17ကိုနှိမ့်နေစားတော့9လက်မခွဲ10လက်မတိုးတော့6လက်မခွဲအောက်ကဟာကကြတော့ဒီအရှိဘယ်လောက်ရှိအကျယ်ဘယ်လောက်ရှိလဲဆိုတော့ယူစရာမလိုအောက်က10လက်မကခောက်စာအတွက်ချန်ထားတာဖြစ်တဲ့အတွက်ခောက်ဖို့အတွက်ဖြစ်တဲ့အတွက်ကြောင့်မလို့လဝကိုယူတဲ့ခါမှာဆိုရင်ကိုယူခြင်းနဲ့ခြံရဲ့အရှိနာမှာပဲလဝကိုယူပေးရပါမယ်အပြင်ခုနကတော့ဆွဲထားတဲ့အတိုင်းလေးညှပ်ပါမယ်